တဲ့နာလာရောက်ထွက်ပြီးနေတဲ့လူခံစားအခြင်းကဂီတနာဆင်ခြင်းပြီးပြီဆိုဘူးပါ Sony High Resolution MDR Music deserves respect